ကိုဗစ်ကြောင့်သေဆုံးသူအများစုဟာရောဂါလက္ခဏာစုစုဝါးဝါးခံစားရပြီးမှဆေးရုံကိုနောက်ကျပြီးရောက်ရှိလာတဲ့သူတွေဖြစ်တယ်လို့ကျန်းမာရေးနဲ့အာဂါဝန်ကြီးဌာနတာဝန်ရှိသူကပြောဆိုပါတယ်ဒီသတင်းကိုစုတွေကပေးပို့ထားတာပါ စက်တင်ဘာလ23ရက်နေ့ည7:00နာရီအထိမြန်မာနိုင်ငံမှာကိုဗစ်-19ကြောင့်သေဆုံးသူတရ92ဆီရှိပြီးသေဆုံးသူတွေထဲမှာ83ယောက်ခန့်ကတကြီးရိုးတွေဖြစ်ပြီးတော့24ယောက်ခန့်ကနောက်ခံရောဂါရှိတဲ့သူတွေဖြစ်ပါတယ်။ကိုဗစ်ကြောင့်သေဆုံးသူအများစုကရောဂါလက္ခဏာတွေကိုဆူဆူယောယောခံစားရခြင်းမှဆေးရုံကိုနောက်ကျပြီးရောက်ရှိလာသူတွေဖြစ်တယ်လို့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနမှညွှန်ကြားရေးမှူးဒေါက်
ဒီမှာကြိတ်ပြီးတော့ကုသမနေပဲကျမရေးဌာနကိုအမြန်ဆုံးဆက်သွေးဖို့လိုအပ်တယ်လို့ဆိုပါတယ်။ဟုတ်လက်ရှိသေးဆုံးခဲ့သူတွေရဲ့တော်တော်များများဟာဆိုလို့ရှိရင်တကယ်ကိုစိတ်ရုံကိုတောက်ကြနေမှာရောက်လာတဲ့သူတွေဖြစ်ပါတယ်။ရောက်လာတဲ့အခါမှာဘလို့မှနိုင်ပိုင်းတွေကိုသိဆုံးသွားတယ်။လူကမကယ်နိုင်သေးတယ်မအောင်သိချင်အရင်ကြတယ်။စိုးစိုးဝါးဝါးရောဂါလက္ခဏာခံစားနေရခြင်းမှာရောက်လာတာတွေ့တယ
လက်ရှိမှာလေအထူးချက်မှတ်ကူတာဆောင်ICU မှာကုသမှုခံယူဖို့လိုအပ်ပါတယ်။လက်ရှိမှာလေအထူးချက်မှတ်ကူတာဆောင်ICU မှာကုသမှုခံယူနေရတဲ့ တက်ကြီးယူအိုရီနဲ့လူငယ်တွေဟာကိုဗစ်ပိုးကူးစက်ခံရရင်သေဆုံးနိုင်ရှိရှိနေတာဖြစ်ပါတယ်။လက်ရှိကိုဗစ်-19အတည်ပြုလူနာတွေထဲမှာ80%ခန့်နှုန်းကရောဂါလက္ခဏာမပြသလို 3 ရာခိုင်နှုန်းလောက်ကပဲရောဂါလက္ခဏာရှိနေတာဖြစ်တယ်လို့လေဒေါက်တာခင်ခင်ကြီးကပြောပါတယ်။ရောဂါလက္ခဏာပြတဲ့သူတွေထဲမှာအများစုကဖျားနာတာနဲ့အနမ်းမရတဲ့သူတွေများပြီးတော့ချောင်ဆိုးတာမောပန်းတာနဲ့အရသာပျောက်တဲ့သူတွေကအနည်းငယ်သာရှိနေတာပါ။ ပိုးတွဲရှိသူနဲ့အနီးကပ်ထိတွေ့ထားသူ19ရာခိုင်နှုန်းကတော့တန်တရားနဲ့စောင့်ကြည့်နေသူတွေဖြစ်ပြီးတော့တရာခိုင်နှုန်းကကွာရန်တင်းထားတဲ့သူတွေဖြစ်ပါတယ်။ဒုတိယလိုင်းမှာတပတ်အတွင်းပိုးတွဲလူနာတွဲရှိမှုနှုန်းဟာပထမလိုင်းတုန်းကထက်အဆ83မြင့်တက်နေတယ်လို့ဒေါက်တာခင်ခင်ကြီးကပြောပါတယ်။ဒီရက်ပိုင်းအတွင်းမှာ COVID-19အတည်ပြုလူနာတွဲရှိမှုများနေတာဟာပိုးတွဲရှိမှုများနိုင်တဲ့သူတွေကိုအဓိကဓာတ်ခွဲနမူနာရယူစစ်ဆေးနေတဲ့အတွက်ဖြစ်ပါတယ်။ တခွဲနမူနာရယူစစ်ဆေးမှုတွေများနေတဲ့အတွက်ပိုးတွဲရှိသူတွေများနေတာဖြစ်တယ်လို့လေဝေဘာကီဆေးရုံကလေးထုခုဆီယဝန်ဒေါက်တာခင်ခင်ထားကပြောပါတယ်။စိတ်ကြကူလုံးဝအမှားလို့ပဲမချဘူး။တက်နိုင်သလောက်ကတော့ကြိုးစားသွားပါတယ်ဟုတ်တယ်မလား။ဒီဒူရီကလည်းတက်နိုင်သလောက်လေးဟိုလိုင်းလာပြီးဟိုစက်တဲ့ဒူရီဥယျာဖြားသလိုတက်နေတာ။တက်နေတာအဲ့ဟိုကွန်တက်ထရေးစင်တွေပေါ့တော့အဲ့ကပိုးမတွေ့တော့ဆိုန
ဆရာအကြောင်းရှိတော့လေစက်တင်ဘာလ24ရက်နေ့အထိတနင်္ဂနွေလောမှာဆေးရုံတက်ကုသမှုခံယူနေတဲ့ COVID-19 အတေပြုလူနာ9800ကျော်ရှိနေပါတယ်ကျမကတော့စွစွသွေးပါ